Alo Minglava, General Uto Channel and Benajuzare. So Dini, Tromisimiago, Timia and Jayaro, Dima, Starkly was I Jam Pibare. You don't the Starkly was an empathy video, Tromisimia, you know, China, not the Goma Blue Lesro. Starkly through through was I can't General P. Chonali or not the PPCS Leo, General Riga, Navy or Generally Navy or Pasanya Lobo. I generally, General Navy are. You know, General Musimia got one jeans so in General Dima, Siva members we pour General Sinton she, General Staglima, Siva member she made, General Cool member she made, General being platinum member she made. I sent Donzi Mama, General Siva member or Leshino, General, you know, General Cool member, you know, a great team Mure, General Pesanevo, a team Mure, Bitame, Truga, the matching a cool member, B1, General. Is where at the last way, European Conabia, I do Dimaku Sima Pepeware. So let's see, balance of Dima, don't the Nardama Shikontola, no, P. Refrigerator, Missimia, Refrigerator, you able. I don't Pelanga, Pelamba, Tolia, let's say, Tolanga, being Tolia, me, being General Agree Lulia, agree Dima, agree so General the same member, the General Kumamba, agree 10 hour, no. Oh, Lord, the agriculture through limit period of Dinima Mia de Viano, agree go, your no video, my Timbabe, Lord Roger, the Johnny Tabiam, Staglico. Rodima, a go overview in a shime, Bodoma, go overview to enjoy the Mamina, a go Belan, Rodamalashi, Siha, Madrajoname, PYA, okay, that debate Hamas to enjoy 2D war, no, Dini, Genoru, Jonali, Nika, Yameha, 0.09 mono, Ara, Jonali, Dimajulia, PBC, Agur Chaneleva. 9 year Badima. Okay. PBCM, Majano, Colonne, be white period of General Wave Dance with Bonnie, Madushimara, to a Guman bar, General no $5, pin platinum $7.5 pin. The General Stagly go, Nasalina doing low Mumiba and Lipura, Nasalina doing General when we through Janali or Navy Gamme, no? Okay, that PBC a go over you can do, no? Okay, Pian Boy, so I know Yake and Nivo. Tassin Julia, a go overview ma. So the Sunday Kula by March or Dima. 0.09 mono. So Saturday name was 0.06. Okay, Daro, Kula by Hariva. Kula by Hari. Pua not good in a general Dima. Pipa clay Asra, Kuna General BBC Agobora. General Duru General Lily Biara, General Chennai May, Chennai Bio, Generally Win GBR, no? Pinadu Pelan transfer. Okay. Okay, channel lame. Pelan transfer. Okay. Dima Calibia. Okay. Pelan transfer, Johnny Rane, Jordima, Bima, the Gujalare, Request Pia Lolia, me, Pia history book. Hello, Request Pia Gujano Yellow me. Dolang other Pia, General Dima, Latolia, Metadia or General Dima, Piamabia, Metadica, General Shime, Pipe Shime, General Bitcoin Shime, Pen Transfer Shime, Western Union Shime. No, Tara Drew General Dima, Piolia, Metadi, Nilan Pide, be available, General Yashina, Kulashia, don't know Shiko Yare, General Minimum Bia through a Nado Tobu Kibu Tola, General Azevo, Long as a Nado Kibu, General an anger original Ludia, Tola, the Bibu to it. I do your legend. Aku now video marginal a great low video, Kuma Martin video, other beyond your logo, no? I'll let you know, Mr. Piame. Now the transfer mouth, the look, other beyond a Jordima, Mother you may, among you want a general transfer Luliavi. No, Pan transfer in near general Pan transfer or general Nanger or China, not the Sangaya or Jamatine. Damage general the transfer Lupian or general Western Union and general Lome, the one legend or Daisy meeting or general Simbiame, no? Okay. You know, okay, General Belan transfer, Nila Visone, Takuna General Nick request Pia, not who are Pia history. Okay, Pia is your Nilam. Okay, Pia with him, meeting Madame Yanine, General, and allowing such an image, General, cool renew or no Kuma Barney, General D, Dana Denide, Tola Nevo, no General way, Visa get among with General Denide, Kuma Martin Lidevo. The more general is where Pia be. Design General General Lila by Ma, Nasanga General Catadene. 11 Nasanga Beatin, Rojo, the main Belaniave.
ဒါမျိုးစီများဆက်ဆက်ဝင်ချင်းဆိုရင်ကျွန်တော်တို့တွေဒီကိုယ့်ရဲ့ကတ်နေပါနော်ကိုယ့်ရဲ့ visa က credit ကဖြစ်ဖြစ်အဲ့ဒါနဲ့ကျွန်တော်တို့တွေတင်လို့ရမယ်ဒါပေမဲ့နောက်တစ်ဆင့် upgrade ထပ်တင်ခြင်းနဲ့ဆိုရင်ကျွန်တော်တို့ရဲ့ဒီလက်ရှိဒီ main balance နဲ့ပေါ့အဲ့ main balance ပဲကျွန်တော်တင်လို့ရတယ်အဲ့ဒါတော့အဆင်ပြေတယ် main balance နဲ့ကျွန်တော်တို့တင်ပြီးသွားတယ်လောက9နဲ့ပြည့်ပြီဆိုတာနဲ့ကျွန်တော်တို့ပြည့်လုပ်လို့ရမယ်နော် okay ဒါကတော့ကျွန်တော်ဒီ9မှာတင်ခဲ့တဲ့ကျွန်တော်မှတ်တမ်းပေါ့နော်နောက်တစ်ခုဆိုရင်ဒီ balance transfer မှာကျွန်တော် auto payout ကကြတော့ရှင်းတယ်ကျွန်တော်တို့တွေသူသတ်မှတ်ထားတဲ့ minimum $50ပေါ့အဲ့50ကျွန်တော်ထုတ်ပြီးသွားတယ်နောက်ပိုင်းတွေမှာကျွန်တော် auto payout လုပ်ထားလို့ရတယ် auto payout လုပ်ရဆိုတော့ね PayPal နဲ့ auto payout လုပ်ရမယ်ဆိုလဲကျွန်တော်တို့ PayPal account တွေကိုကျွန်တော်တို့ဒေါ်လာပြည့်ရင်ပေါ့နော်ဥမာ auto payout ဖြစ်တဲ့အတွက်ကြောင့်အလိုလျောက်ကျွန်တော်တို့ရဲ့ payout system တွေကိုကျွန်တော်ဝင်နေမှာပေါ့နော်ဒီဒေါ်လာတွေကသတ်မှတ်ထားတဲ့ဒေါ်လာပေါ့ဒါပေမဲ့အနည်းဆုံးကျွန်တော်တို့$50တော့ကျွန်တော်တို့ရအောင်အရင်လုပ်ကြမယ် okay ဒီနောက်တစ်ခုဆိုရင်ကျွန်တော် account setting မှာဆိုရင်တော့ကျွန်တော် mind setting နဲ့ကျွန်တော်ပြမယ်okay my setting ဆိုရင်ဒီမှာမိတ်ဆွေများမြင်တဲ့အတိုင်းပဲကျွန်တော်ရဲ့ name ရှိမယ် date of birth ရှိမယ် account ID ရှိမယ်ဒါကတော့ကျွန်တော် account ဖွင့်ဝင်ခြင်းကျွန်တော်ပေါ်လိမ့်မယ်เนาะပြီးရင် company name ရှိမယ်ကျွန်တော်ဖြည့်ထားသလိုမျိုးလေးပါဒီမှာ self employed ပေါ့เนาะဖြည့်ထားရှိမယ်ပြီးရင်ကျွန်တော် email ရှိမယ်ကျွန်တော်လိပ်စာဖုန်းနံပါတ်ပေါ့ကျွန်တော်ဒါဖြည့်ထားတယ်ပြီးရင် password ချိန်တာ bank account okay bank account လေးကိုကျွန်တော်ကြည့်မယ် bank account မှာတော့ကျွန်တော်ပြောသလိုပဲကျွန်တော်ကတော့ဒီမှာ KBZ bank ပေါ့เนาะဒါနဲ့ကျွန်တော်ဖြည့်ထားတယ်မြန်မာဒီ bank country မှာလည်းသူတို့ရွေးချယ်ခွင့်ပေးရတဲ့အတွက်ကြောင့်ကျွန်တော်ထင်မြန်မာနိုင်ငံကိုခွင့်ပြုတယ်ဗျာဒါတော့ချင်းသေးတယ်ကျွန်တော် KBZ ပေးရှိမယ်ပြီး ban city ကျွန်တော်ဒါ ban date ကျွန်တော်ထည့်လိုက်မယ်ထည့်ဝိုင်းနေကျွန်တော် IBAN ဆိုတဲ့ဟာတကယ်လို့ only if you have ကျွန်တော်တို့ရဲ့နိုင်ငံမှာဒီ ban က IBAN ရှိရဆိုရင်ထည့်တာလိုတယ်တကယ်လို့မရှိဘူးမိတ်ဆွေများမသိဘူးဆိုတဲ့ဒီတိုင်းထားခဲ့လို့ရပါတယ်ကျွန်တော် account number ဖြည့်မယ်ဖြည့်ဖို့ကနေကျွန်တော်ဒီမှာ branch code ပေါ့နော်ဒါကျွန်တော်ဖြည့်လို့ပဲ switch code တွေကျွန်တော်ဖြည့်လိုက်မယ်ဖြည့်ဖို့ကနေ ban account ရလိမ့်မယ် payout setting ကတော့ရှင်းတယ်ကျွန်တော် PayPal email address ကိုကျွန်တော်ဖြည့်ပေးရတယ်ဒီမှာ Bitcoin ကကျွန်တော် Bitcoin wallet address ကျွန်တော်မလုပ်တာဘူးရှိလဲမရှိဘူးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီမှာမဖြည့်တာဘူးအဲ့တော့ကျွန်တော်က PayPal email address တော့ရှိမယ်ပြီး auto payout ကိုကျွန်တော်ဒီမှာ enable လုပ်လို့ရမယ် disable လုပ်လို့ရမယ်ဒါပေမဲ့ကျွန်တော် enable မလုပ်တာဘူး disable လုပ်ထားတယ် okay ဒါကတော့ payout setting ပါ notification setting ကတော့ကျွန်တော်မပြောတော့ဘူးเนาะ okay နောက်တစ်ခု referral အနေနဲ့ကကြတော့ကျွန်တော်မိတ်ဆွေများကိုကျွန်တော်ဒီ link လေးရတဲ့ဆင်းကျွန်တော်မိတ်ဆက်ထားတာပေါ့နော်ဒီ link လေးရတဲ့ဆင်းမိတ်ဆွေများနှစ်ချင်းအဖြစ်ကျွန်တော် referral လေးရမယ်ပေါ့နော်အနည်းငယ် referral ရမယ် referral link ဒါ referral link ကိုကျွန်တော်မပြောတော့ဘူး account report okay account report လေးကိုကျွန်တော်တစ်ချက်ထပ်ပြမယ်နော်ပြီး PPC report ကိုကျွန်တော်နှိပ်ပြမယ် okay ဒါဆိုရင်ဒီမှာဒါကျွန်တော်ရဲ့နေ့စဉ်လုပ်ခဲ့တဲ့ PPC ကြော်ညာလေးနှိပ်ခြင်းအဖြစ်မြင်တွေ့နိုင်တယ်ဒီမှာအောက်ဆုံးကျွန်တော်ဆွဲချပြမယ်ဗျokay ကျွန်တော်အရင်ဆုံးက9မှတ်ပါတင်ခဲ့တာလေးကျွန်တော်ပြမယ်เนาะ okay ဒီကစပြီးတော့ပေါ့ okay whatever ထားလိုက်တော့ဒီမှာပေါ့ကျွန်တော်3လပိုင်းပေါ့เนาะအဲ့မှာကျွန်တော်တွေ့တာကျွန်တော်ဒီမှာကျွန်တော်နှိပ်ခဲ့တာကျွန်တော်ဒီနေ့ကို 0.74 ရတယ်ကျွန်တော်3လပိုင်း73ရက်နေ့မှာဆိုလဲ 0.1.15 0.91 0.72 ပေါ့เนาะဒါအစင်းစင်းကျွန်တော်ရခဲ့တယ်အဲ့တော့ start click ရဲ့သဘောတဘာဝဘယ်လိုလဲဆိုတော့ကျွန်တော်တို့ဝင်ချင်း saver member အနေနဲ့ကျွန်တော်ရှိမယ်ဟုတ်ကဲ့ရှိပြီးသွားရင်ဆိုရင်ကျွန်တော်တို့အဲ့လက်ရှိ saver member ကိုကျွန်တော်တို့ကြော်ညာလေးနည်းနည်းကြည့်ပေးမယ်ကြော်ညာလေးနည်းနည်းကြည့်ပြီးလို့$3 $5လောက်ကျွန်တော်ရတဲ့အနေထားကြရင်ကျွန်တော်တို့9 member ကျွန်တော်မိတ်ဆွေများတင်သင့်တယ်9 member ကိုကျွန်တော်တို့ upgrade ပြုလိုက်ပြီဆိုတာနဲ့ကျွန်တော်တို့ဒီမှာ saver member နဲ့ go member လေးပြောင်းသွားမယ်ပြောင်းမှုဝိုင်းရင်ကျွန်တော်တစ်နေ့ကိုကြော်ညာအနည်းဆုံးကျွန်တော်တို့အခု100ပေါ့နော်အခု190အဲ့လောက်ဝန်းကျင်ပေးတယ်အဲ့တော့ကျွန်တော်တို့တွေကတစ်နေ့ကိုအနည်းဆုံး$1 1.1 1.2 1.4အဲ့ဒေါ်လာတွေကျွန်တော်တို့ရနိုင်တယ်ရနိုင်တဲ့အတွက်ကြောင့်အဲ့ဒေါ်လာဝန်းကျင်နဲ့ကျွန်တော်တို့တစ်လလုပ်မယ်တစ်လလုပ်ပြီးဆိုတော့အနည်းဆုံး$50လောက်ပြီးမှရအောင်နော်$50ပြီးသွားဆိုတော့ကျွန်တော် withdraw လုပ်လို့ရမယ်ထုတ်လို့ရမယ်အဲ့လိုသဘောမျိုးပါအဲ့တော့ကျွန်တော်မိတ်ဆွေများလုပ်ချင်တာကျွန်တော်တို့ဗီဒီယိုလေးလက်ခုလက်ရှိအောက်မှာကျွန်တော် link လေးချပေးရတယ်အဲ့ link နဲ့မိတ်ဆွေများ start click ကိုကျွန်တော်တို့ sign in ဝင်လုပ်လိုက်ပါတကယ်လို့ sign in လုပ်လို့အခက်အခဲရှိရဆိုရင်ကျွန်တော်ပြောကျွန်တော်တခြားရှင်းပြပေးမယ်ဘာတွေလိုအပ်တယ်ဘာတွေဖြည့်ရမယ်ဆိုတော့ကျွန်တော်ပြပြပေးမယ်နော် okay ဒါတော့ကျွန်တော်လက်ရှိကတော့ကျွန်တော်ရဲ့ဒီ start click overview ပေါ့နော်ကျွန်တော်အချင်းချင်းလေးပြောသွားတယ်ကျွန်တော်နောက်ဗီဒီယိုsecond video မှာလည်းကျွန်တော် upgrade လုပ်မယ် upgrade လုပ်ပြီးတော့ကျွန်တော်မိတ်ဆွေများကို go member အနေနဲ့ကျွန်တော်ထပ်ပြောပြမယ်နော်ထပ်ပြောပြပြီးတော့ကျွန်တော်နောက် video မှာလည်းကျွန်တော်ဒီ Western Union နဲ့ဘယ်လိုငွေထုတ်တယ်ဘယ်လိုငွေသွားယူရတယ်ဆိုတော့ကျွန်တော်ပြပြမယ်ဖြည့်ရတဲ့ပုံစံတွေကိုကျွန်တော်အသေးသေးရှင်းပြပါမယ်အဲ့တော့ကျွန်တော်မိတ်ဆွေများအားလုံးအခုလိုကျွန်တော်တို့ website start click ကိုဝင်ကြည့်ပေးတဲ့အတွက်ကြောင့်ကျေးဇူးများတင်ပါတယ်ကျွန်တော်တို့
link လေးကနေတစ်စင်ဝင်လို့ချင်တယ်ဆိုလဲကျွန်တော်ဗီဒီယိုအောက်မှာ link လေးချပေးရတယ်ဒီကနေကျွန်တော်ဝင်လို့ပါနားမလည်တာရှိခဲ့ရင်ကျွန်တော်ကိုတေးသေးမေးလို့ရပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်ဗျ